အားလုံးပဲမင်္ဂလာပါရှင် MBA သတင်းဌာနရဲ့ဒီကနေ့ဩဂုတ်လ23ရက်နေ့မနက်ခင်းသတင်းတွေကိုကျွန်မခရစ်စတယ်ကတင်ဆက်ပေးပါရမယ်ရှင်။နောက်ဆုံးရထိတ်တန့်သတင်းတွေတဲ့ပေါ်တာဆွဲခဲ့တဲ့ယာယီမှုကိုစစ်မှုထမ်းပြန်ကဓာတ်နဲ့ဝင်ထိုးတဲ့သတင်း NUG ကိုအတိမတ်ပြုပြီးဒီလီမာရသွန်ပြိုင်ပွဲရှင်ပြိုင်ခွင့်ပြုခဲ့တဲ့တီမောသမရာသတင်းလူလူညွန်ညင်မဲ့အလုံးမျိုးလောဝမလုပ်ဖို့တိုက်တွန်းလာတဲ့ KNL စေဦးစီးချုပ်သတင်းမောင်တော်မြို့အနီးအကျန်းဖက်တွေစိတ်ဝင်လာလို့အေကညမထွက်ရအမိတ်အရေးပေါ်ထုတ်တဲ့တဲ့မုံနိုင်ငယ်အထိပြောင်းလဲနိုင်မဲ့လေဖီအားနဲ့ရပ်ဝန်းကြောင်းတိုင်းနယ်ပြည်နယ်9ခုမိုးကြီးမဲ့အကြောင်းကုန်သွယ်ရေးအတွက်အမေရိကန်နဲ့စစ်ရေးအလဲလှယ်မလုပ်လို့ထိုင်းချင်းဆိုတဲ့တဲ့အဲ့ဒီလိုနနိုင်ခင်းအထိထူးခြားဆုံးဖြစ်ခဲ့တဲ့ပြည်တွင်းပြည်ပသတင်းတွေကိုတင်ဆက်ပေးထားပါတယ်။ MBA ကနေ့စဉ်မပြတ်တင်ဆက်ပေးနေတဲ့ရုပ်သံနဲ့စာသတင်းတွေကို Facebook, YouTube, TikTok နဲ့ website စာမျက်နှာတွေမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။ပေါ်တာဆွဲခဲ့တဲ့ယာယီမှုကိုစစ်မှုထမ်းပြန်ကဓာတ်နဲ့ဝင်ထိုးတဲ့သတင်းကိုပြောပြပေးပါမယ်။မန္တလေးမြို့ချမ်းရီတာဆန်မြို့နယ်ထဲမှာဩဂုတ်လ17ရက်ညပိုင်းကယာယီမှုတယောက်ကိုစစ်မှုထမ်းရာကနေပြန်လာတဲ့အမျိုးသားတယောက်ကဓာတ်နဲ့ဝင်ထိုးခဲ့ပါတယ်။ဖြစ်စဉ်အသေးစိတ်ကိုကြည့်မယ်ဆိုရင်ဩဂုတ်လ17ရက်ည9နာရီလောက်မှာချမ်းရီတာဆန်အလဲရက်ကွက်82လမ်း28လမ်းနဲ့28လမ်းကြားမှာရှိတဲ့လက်ဖက်ရည်ဆိုင်မှာဖြစ်ပွားခဲ့တာပါအသက်63နှစ်အရွယ်ယာယီမှုဦးနိုင်ဝင်းလက်ဖက်ရည်ဆိုင်မှာထိုင်နေတော့စစ်မှုထမ်းအမတ်စင်နှစ်ကပြန်လာတဲ့သူကဓာတ်နဲ့ဝင်ထိုးသွားခဲ့တာဖြစ်ပါတယ်။ဓာတ်နဲ့ထိုးခံရတာကြောင့်ဦးနိုင်ဝင်းမှာဒဏ်ရာအတော်များများရသွားခဲ့ပါတယ်။နောက်ကျောမှာတစ်ချက်ဘဲဘက်ဂျိုင်းအောင်မှာတစ်ချက်ဘဲဘက်ရင်ဘတ်မှာတစ်ချက်ဘဲဘက်လက်မောင်းနဲ့ညာဘက်ရင်ဘတ်တို့မှာပြက်ချဒဏ်ရာတွေရပြီးစုစုပေါင်းဒဏ်ရာ5ချက်လောက်ထိသွားခဲ့တာပါအဲ့ဒီလိုထိုးပြီးတော့အထိုးခံရသူကထိုးတဲ့သူကချက်ချင်းလွတ်မြောက်သွားခဲ့ပေမဲ့ရဲတပ်ဖွဲ့ကလိုက်လံစုံစမ်းပြီးပြစ်မှုကျူးလွန်သူရဲ့အိမ်မှာပဲတွားရောက်ဖမ်းဆီးရမိခဲ့ပါတယ်လက်ရှိမှာတော့အမတ်ရှိမြို့မရဲစခန်းမှာအမှုဖွင့်ပြီးဥပဒေအတိုင်းရေးယူဖို့ဆောင်ရွက်နေပါတယ်။ဒဏ်ရာရထားတဲ့ဦးနိုင်ဝင်းကိုတော့မန္တလေးစေယုံကြီးကိုပို့ဆောင်ထားရပါတယ်။သတင်းတွေနဲ့စစ်တပ်လော်ဘီ channel တွေရဲ့ဖော်ပြချက်အရ2024ခုနှစ်တုန်းကဒီအမျိုးသားကိုယာယီမှုဦးနိုင်ဝင်းကပေါ်တာဆွဲဖမ်းဆီးပြီးစစ်တပ်ထဲပို့ခဲ့တာလို့သိရပါတယ်။အဲဒါကြောင့်စစ်မှုထမ်းတာဝန်ပြီးလို့ရက်ကွက်ထဲပြန်ရောက်လာချိန်မှာမကျေနပ်လို့ပြန်ပြီးလက်စားချေတာလို့သုံးသပ်လို့ရပါတယ်။ဒီပြည့်စင်ပေါ်အခြေခံပြီးမြေပြင်အခြေအနေကိုသုံးသပ်ကြည့်ရင်စစ်မှုထမ်းဥပဒေစတင်ကျင့်သုံးချိန်ကစလို့လူထုတွေမှာစိုးရိမ်စိတ်နဲ့အမုန်းတရားတွေဘလောက်ထိကြီးထွားလာလဲဆိုတာကိုထင်ထင်ရှားရှားတွေ့ရပါတယ်။အထူးသဖြင့်ရက်ကွက်အုပ်ချုပ်ရေးအဖွဲ့တွေနဲ့ပြည်သူတွေကြားမှာမယုံသင်္ကာမှုတွေအပြည့်ဖြစ်နေကြတာပါ။ယာယီမှုစေမှုတွေအနေနဲ့အထက်ကဖိအားကြောက်ပဲဖြစ်ဖြစ်ကိုအကျိုးစီးပွားကြောက်ပဲဖြစ်ဖြစ်လူငယ်တွေကိုစစ်မှုထမ်းဖို့စည်ရင်သွင်းတာဖမ်းမိတာတွေလုပ်ခဲ့ကြတဲ့အတွက်အောက်ခြေမှာနာကျည်းမှုနဲ့ရန်ညွှန်းရန်စားတွေမွေးဖွားပေးလိုက်တယ်လို့ဖြစ်သွားခဲ့ပါတယ်။စစ်မှုထမ်းမှုအရမခေါ်ဆောင်ခံရတဲ့လူငယ်တွေဘက်ကပြန်ကြည့်ရင်လေကိုယ်ဆန္ဒမပါပဲခေါ်သွားခံရတာအနာဂတ်တွေပျက်စီးသွားတာတွေကြောင့်ခေါ်သွားတဲ့အုပ်ချုပ်ရေးအဖွဲ့ဝင်တွေအပေါ်ရင်းထဲမှာအလွန်နှဆိုင်တဲ့နာကျည်းမှုတွေကြံခဲ့တာမဆန်းပါဘူး။အဲဒါကြောင့်အခုဖြစ်ရဟာပေါ်တာဆွဲခံရသူတွေတာဝန်ပြီးလို့ပြန်ရောက်လာတဲ့အခါမှာဘာတွေဆက်ဖြစ်လာနိုင်မလဲဆိုတာကိုပြသနေတဲ့လုံခြုံရေးဆိုင်ရာသတိပေးချက်တစ်ခုဖြစ်လာပါတယ်။စစ်မှုထမ်းရာကပြန်လာသူတွေဟာတင်နန်းတွေတိုက်ပွဲအတွေ့အကြုံတွေရှိလာပြီးဖြစ်လို့လိုအပ်ရင်အကြမ်းဖက်ဖို့ဝင်မလေးတော့တဲ့အခြေအနေကိုရောက်သွားတတ်တာကိုလည်းသတိပြုရပါမယ်။စိတ်ဝင်စားစရာကောင်းတာတစ်ခုကစစ်တပ်ထောက်ခံတဲ့ Telegram Channel တွေမှာတော့အုပ်ကြီးစနက်ကြောင့်စစ်မှုထမ်းရသူကပြန်လာပြီးအုပ်ကြီးကိုထိုးတာလို့ဖော်ပြနေကြတာပါ။ဒါကိုကြည့်ချင်းအဖြစ်စစ်မှုထမ်းကိစ္စနဲ့ပတ်သက်ရင်အောက်ခြေအုပ်ချုပ်ရေးနဲ့ပြည်သူတွေကြားကပြိပခါဟာဘလောက်တောင်ပြင်းထန်နေပြီလဲဆိုတာကိုပြသနေပါတယ်။အုပ်ချုပ်ရေးပိုင်းကအရာရှိတွေဟာအထက်ကပေးတဲ့စစ်မှုထမ်းကိန်းဂဏန်းပြေဖို့ဆောင်ရွက်နေရပေမဲ့မြေပြင်မှာတော့ပြည်သူတွေရဲ့ဓာတ်ရိုက်ရန်ညုံဖွဲ့တာလက်စားချေတာတွေကိုကိုယ်တိုင်ရင်ဆိုင်နေရတဲ့အနေအရှိနေတာဖြစ်ပါတယ်။အခုဖြစ်စဉ်မှာဓာတ်နဲ့ထိုးတဲ့သူကိုဖမ်းမိသွားတယ်လို့ဆိုပေမဲ့လည်းဒီလိုရန်ညိုးလက်စားချေမှုမျိုးဟာဥပဒေနဲ့အရေးယူရုံနဲ့အလွယ်တကူငြိမ်းသွားမှာမဟုတ်ပါဘူး။
အမုန်းတရားတန်တရားကိုပဲပိုပြီးရှေ့ကြစီမှာဖြစ်ပါတယ်။ဒီဖြစ်စဉ်ရဲ့နောက်ဆက်တွဲအနေနဲ့တခြားယာယီမှုအုပ်ချုပ်ရေးမှုတွေကြားမှာလည်းကိုလုံခြုံရေးအတွက်စိုးရိမ်စိတ်တွေပိုကြီးလာမှာသိကြပါတယ်။တချို့လည်းကြောက်လို့တာဝန်ကနှုတ်ထွက်ကြမှာဖြစ်တယ်လို့တချို့ကြတော့လည်းပိုပြီးတင်းမာတဲ့နည်းလမ်းတွေကိုသုံးလာနိုင်ပါတယ်။မန္တလေးတင်မကပဲအခြားမြို့ကြီးတွေမှာလည်းစစ်မှုထမ်းပြန်တွေဒေသခံတွေနဲ့အုပ်ချုပ်ရေးပိုင်းကြားမှာတင်းမာမှုတွေဆက်ရှိနေနိုင်ပြီ။အခုဖြစ်စဉ်ဟာစစ်မှုထမ်းဥပဒေကြောင့်လူမှုအဖွဲ့အစည်းပျက်စီးလာရတဲ့ပြရုပ်တစ်ခုလို့သုံးသပ်ရမှာပါ။ပြောရရင်တော့ဒါဟာရိုးရိုးရာဇဝတ်မှုတစ်ခုတသက်မဟုတ်ပါဘူး။တိုင်းပြည်ရဲ့ပြည်ပခါတွေနဲ့စစ်မှုထမ်းဥပဒေကြောင့်ဖြစ်လာတဲ့အာဃာတတွေရဲ့ရလဒ်ပဲဖြစ်ပါတယ်။ရှေ့ဆက်ပြီးတော့လေရက်ကွက်အုပ်ချုပ်ရေးနဲ့စစ်မှုထမ်းဆွဲခံရသူတွေကြောင့်အခုလိုလက်စားချေမှုမျိုးတွေထပ်ဖြစ်လာနိုင်ပါသေးတယ်ရှင်။ NUG ကိုအတိမတ်ပြုပြီးဒီလီမာရသွန်ပြိုင်ပွဲရှင်ပြိုင်ခွင့်ပြုခဲ့တဲ့တီမောသမ္မတသတင်းကိုတင်ဆက်ပေးပါမယ်။တီမောလက်စတေဒီမိုကရက်တစ်သမ္မတနိုင်ငံသမ္မတဒေါက်တာဂျိုစင်းရာမိုအော်တာရဲ့တရားဝင်ဖိတ်ကြားချက်အရအမျိုးသားညီညွတ်ရေးအစိုးရ NUG ကမြန်မာအာကာစအဖွဲ့ကိုဒီလီအပီပီဆိုင်ရာမာရသွန်ပြိုင်ပွဲစီစစ်လို့ခဲ့ပါတယ်။ဩဂုတ်လ10ရက်နေ့ကကျင်းပခဲ့တဲ့2026ခုနှစ်ဒီလီပီပီဆိုင်ရာမာရသွန်ပြိုင်ပွဲမှာအမျိုးသမီး2ဦးအမျိုးသား2ဦးပါဝင်တဲ့မြန်မာအာကာစအဖွဲ့ပေါ်ထွက်လာခဲ့ပြီး21.1 ကီလိုမီတာမာရသွန်ပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ခဲ့ကြတာဖြစ်ပါတယ်။ပြိုင်ပွဲပြီးဩဂုတ်လ9ရက်နံနက်ပိုင်းမှာတီမောလက်စတေသမ္မတဒေါက်တာဂျိုဆေးရာမိုကမြန်မာအာကာစသမား3ဦးကို၎င်းရဲ့နေအိမ်မှာတည်တံ့လက်ခံတွေ့ဆုံခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲကိုဒီလီမြို့အခြေဆိုင် NUG ရဲ့မြန်မာနိုင်ငံမစ်ရှင်ရုံးဒုတိယအကြီးအကဲလည်းအတူတက်ရောက်ခဲ့ပါတယ်။တွေ့ဆုံမှုအတွင်းမြန်မာအာကာစအဖွဲ့ကိုဖိတ်ကြားပေးခဲ့မှုနဲ့မြန်မာပြည်သူတွေဘက်ကဆက်လက်ရည်တည်ပေးနေမှုအတွက်ကျေးဇူးတင်စကားပြောကြားခဲ့တယ်လို့သမ္မတကလည်းမိမိရဲ့တော်လိုင်းအတွေ့အကြုံတွေနဲ့မြန်မာ့နယ်ကိုတော်လိုင်းအပေါ်ထားရှိတဲ့အတွေ့အမြင်တွေကိုမျှဝေခဲ့ပါတယ်။ပြိုင်ပွဲရလဒ်အနေနဲ့မြန်မာအမျိုးသားအပြေးသမားကိုအာတာကတနင်္လာ45မိနစ်53စက္ကန့်နဲ့ပန်းဝင်ခဲ့ပြီးအသက်40ကနေ49နှစ်အမျိုးသားအုပ်စုမှာပထမနေရာရရှိခဲ့ပါတယ်။အမျိုးသမီးအပြေးသမား2ဦးကလည်းတနင်္လာ59မိနစ်30စက္ကန့်နဲ့2နာရီ29မိနစ်45စက္ကန့်တို့နဲ့အသီးသီးပန်းဝင်ခဲ့ကြပြီးအမျိုးသမီးတန်းအိုဘာအောအဆင့်8နဲ့မှာအဆင့်15နဲ့အဆင့်39ရရှိခဲ့ကြပါတယ်။ဒီဖြစ်စဉ်မှာအဓိကအကျဆုံးအချက်ကတီမောလက်စတေနိုင်ငံအနေနဲ့ NUG ကိုတရားဝင်ဆိုရအဖြစ်ပြပြတသားအတိမတ်ပြုထားတဲ့သဘောထားပဲဖြစ်ပါတယ်။သမ္မတကိုယ်တိုင်တရားဝင်ဖိတ်ကြားစာပေးပို့တာအာကစားသမားတွေနဲ့မရှင်ရုံးတာဝန်ရှိသူကို၎င်းနေမှာတည်တံ့လက်ခံတွေ့ဆုံတာတွေဟာရိုးရိုးအာကစားထက်လို့နဲ့တန်တမာရေးရာအတိမတ်ပြုမှုကိုပေါ်လွင်စေပါတယ်။စစ်ကောင်စီရဲ့တရားဝင်မှုကိုညှင်းပယ်ပြီး NUG ကိုသာမြန်မာပြည်သူတွေကိုကိုစားပြုတဲ့အစိုးရအဖြစ်တီမောလက်စတေကဆက်ဆံနေကြောင်းဒီဖြစ်စဉ်ကသက်သေပြနေတာဖြစ်ပါတယ်။အာဆီယံဒေသတွေမှာအဖွဲ့ဝင်အသစ်ဖြစ်လာမဲ့တီမောလက်စတေလိုနိုင်ငံမျိုးက NUG ကိုအတိမတ်ပြုပူးပေါင်းဆောင်ရွက်တာဟာနိုင်ငံတကာအတိုင်းအဝန်အတွက်အပြုသဘောဆောင်တဲ့စံနမူနာတစ်ခုလည်းဖြစ်လာပါတယ်။စစ်ကောင်စီကနိုင်ငံတကာစင်မြင့်တွေမှာဖဲ့ကျင်ခံနေရချိန်မှာ NUG ဘက်ကမြန်မာနိုင်ငံကိုစားပြုအဖြစ်အလံလွှင့်ထူနိုင်ခဲ့တာဟာတန်တမာရေးရာအသာစီးရရှိမှုကိုပုံမခိုင်မာစေခဲ့ပါတယ်။အာကစားတန်တမာရေးရာကိုအသုံးပြုပြီးမြန်မာပြည်သူတွေရဲ့ရုန်းကန်မှုကိုကဘာကပုံမအာရုံစိုက်လာအောင်ဆွဲဆောင်နိုင်ခဲ့တာကိုလည်းတွေ့ရပါတယ်။ငင်းချဲရေးနိုဘယ်ဆုရှင်သမ္မတရာမိုကိုယ်တိုင်မိမိနိုင်ငံလွတ်မြောက်ရေးအတွက်တော်လှန်ခဲ့ပူတာကြောင့်မြန်မာနယ်ကိုတော်လှန်ရေးအပေါ်စာနာနားလည်မှုပုံမနှက်ဆိုင်နေတာဖြစ်ပါတယ်။အခက်အခဲတွေကြားကနေစွတ်တစိတ်ရရှိခဲ့တာဟာပြည်တွင်းကတော်လှန်သူတွေနဲ့ပြည်သူတွေအတွက်ပါစိတ်သက်ခွန်အားရရှိစေတဲ့အချက်ဖြစ်ပါတယ်။ဒီလီအပီပီဆိုင်ရာမာရသွန်ပြိုင်ပွဲဖြစ်စဉ်ဟာတီဘောလက်စတေနိုင်ငံက NUG ကိုမြန်မာနိုင်ငံရဲ့တရားဝင်ဆိုရအဖြစ်အတိမတ်ပြုကြောင်းပေါ်လွင်စေတဲ့တန်တမာရေးရာအောင်ပွဲတစ်ခုဖြစ်ပါတယ်ရှင်။လူမှုညိုညင်မဲ့အလုပ်မျိုးလုံးဝမလုပ်ဖို့တိုက်တွန်းလာတဲ့ KNL စေဦးစီးချုပ်အကြောင်းကိုတင်ပြပေးပါမယ်။ကရင်တော်လှန်ရေးဟာအနည်း89နှစ်တိုင်ခဲ့ပြီဖြစ်ပေမဲ့ယနေ့ထိတိုင်ပြည်သူလူထုကအားပေးထောက်ခံနေဆဲဖြစ်တယ်လို့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL စေဦးစီးချုပ်ဒုတိယဗိုလ်ချုပ်ကြီးစောပေါ်ကျော်ဟဲကပြောကြားလိုက်ပါတယ်။ဩဂုတ်လ12ရက်နေ့မှာကြာရောက်တဲ့86ကြိမ်မြောက်ကရင်အမျိုးသားအာဇာနည်နဲ့အထိမ်းအမှတ်အခမ်းအနားစီပေးပို့တဲ့တဝန်လာမှာ KNL စေဦးစီးချုပ်ကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်
တဝန်လာအတွင်းမှာကရင်တော်လိုင်းခေါင်းဆောင်တွေရဲဘော်တွေအနေနဲ့လူတို့ဆန့်ကျင်မဲ့လုပ်ရမှန်သမျှကိုမဖြစ်မနေရှောင်ကျဉ်ကြဖို့အလေးနက်တိုက်တွန်းထားပါတယ်။ဒါ့အပြင်အာဇာနည်ခေါင်းဆောင်ကြီးတွေရဲ့ကျေးဇူးတရားကိုအောက်မေ့တတိယရင် KNL ကချမှတ်ထားတဲ့ဆုံးဖြတ်ချက်တွေပြဋ္ဌာန်းချက်တွေနဲ့စီမံစည်းကမ်းတွေကိုတိကျစွာလိုက်နာဆောင်ရွက်ကြဖို့လည်းထည့်သွင်းမှကြားထားပါတယ်။ဒီအာဇာနည်နေ့ဖြစ်ပေါ်လာပုံတမိုင်းဆောင်ကိုကြည့်ရင်1950ပြည့်နှစ်ဩဂုတ်လ12ရက်နေ့မှာကရင်အမျိုးသားဦးဆောင်သူဥက္ကဋ္ဌစောပါဦးကြီးဗိုလ်ချုပ်စောဆိုင်ကင်နဲ့ခေါင်းဆောင်ရဲဘော်တချို့ဟာကရင်ပြည်နယ်ထိုကောကိုရွာမှာရန်သူရဲ့ဝိုင်းပတ်ပိတ်ဆို့မှုကိုခံခဲ့ရတာဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကရန်သူဘက်ကနေလက်နက်ချအညံ့ခံပြီးပူပေါင်းရင်ဝင်ကြီးယာရူပေးမယ်လို့အချို့သက်စီရင်ခဲ့ပေမဲ့ခေါင်းဆောင်ကြီးတွေကလုံးဝလက်မခံခဲ့ပါဘူး။အာဇာနည်ပြီးမဆုံးမနေခုခံတိုက်ခိုက်ရင်အသက်ပေးဆက်ခဲ့ကြတာကြောင့်အဲ့ဒီဩဂုတ်လ12ရက်နေ့ကိုကရင်အမျိုးသားအာဇာနည်နေ့အဖြစ်သမိုင်းဝင်ဂုဏ်ပြုသတ်မှတ်ခဲ့ကြတာဖြစ်ပါတယ်။ဥက္ကဋ္ဌစောပါဦးကြီးဟာကရင်မျိုးသားတွေရဲ့အမြင့်ဆုံးသောခေါင်းဆောင်တဦးဖြစ်တယ်လို့ကဘာနဲ့မြန်မာကပါသိထားတဲ့ခေါင်းဆောင်တဦးလည်းဖြစ်ပါတယ်။အသက်ဆုံးပေးလူခဲ့တဲ့သူ့ရဲ့စံပြလုပ်ရဲ့ကြောင့်ယနေ့ထိတိုင်ရောနောင်ကာလများစွာအထိပါကရင်တမျိုးသားလုံးကစံပြရတဲ့အာဇာနည်ခေါင်းဆောင်အဖြစ်တည်ရှိနေတာဖြစ်ပါတယ်။စေဦးစီချုပ်စောဘောကျော်ဟဲကအသက်ပေးလူခဲ့ကြတဲ့ခေါင်းဆောင်တွေနဲ့ရဲဘော်တွေရဲ့ကျေးဇူးကိုတတိယရင်မပြီးဆုံးသေးတဲ့တော်လိုင်းလုပ်ငန်းတွေကိုညီညီညွတ်ညွတ်နဲ့ပြည့်ပြည့်တသားဆက်လက်လှုပ်ဆောင်ကြဖို့လည်းတိုက်တွန်းထားပါတယ်။ဒီသတင်းကိုသုံးသပ်ကြည့်ရင်89နှစ်ဆိုတဲ့ကာလဟာကမ္ဘာအရှိကြဆုံးတော်လိုင်းရေးတွေထဲမှာပါဝင်နေရပဲဖြစ်ပါတယ်။ဒီလောက်နှစ်ပေါင်းများစွာကြာမြင့်နေပြီဖြစ်တဲ့တော်လိုင်းရေးတစ်ခုကိုပြည်သူလူထုကဆက်လက်အားပေးထောက်ခံနေရဟာတော်လိုင်းရေးရဲ့တရားမျှတမှုနဲ့အမျိုးသားရေးခံယူချက်ခိုင်မာမှုကိုပြသနေရပါစေဦးစီးချုပ်ကလူထုစန့်ကျင်ရေးလုပ်ရက်တွေကိုရှောင်ကျဉ်ဖို့တတိပေးတာဟာတော်လိုင်းတပ်ဖွဲ့တွေရဲ့စနစ်နဲ့လူထုထောက်ခံမှုကိုဆက်လက်ထိန်းသိမ်းမှုအတွက်စစ်စည်းကမ်းအရေးပါမှုကိုထိန်းချောင်းပေးလိုက်တာဖြစ်ပါတယ်။ဒါ့အပြင်ဥက္ကဋ္ဌစောပါဦးကြီးချမှတ်ခဲ့တဲ့မူလေးချက်နဲ့အာဇာနည်စိတ်ဓာတ်ဟာယနေ့ထက်ထိ KNL နဲ့လူဦးတော်လိုင်းအင်အားစုတွေအတွက်လမ်းပြမြေပုံဖြစ်နေစေဖြစ်ပါတယ်။အထူးသဖြင့်လက်ရှိမြန်မာနိုင်ငံရဲ့အခင်းစစ်မှာကရင်တော်လိုင်းတပ်ဖွဲ့တွေရဲ့အခမ်းကဏ္ဍဟာပုံမကြီးမားလာပြီးအခြားတော်လိုင်းအင်အားစုတွေနဲ့ပါချိတ်ဆက်ဆောင်ရွက်နေရကိုတွေ့ရပါတယ်။ဒီတော်ဝန်လာဟာအတိတ်ကအာဇာနည်တွေကိုဂုဏ်ပြုရုံနဲ့မဟုတ်ပဲလက်ရှိတော်လှန်ရေးရဲဘော်တွေအတွက်စီကံထိန်သိမ်းမှုနဲ့အနာဂတ်ရည်မှန်းချက်ပြည့်မအောင်ဆက်လက်တိုက်ပွဲဝင်ကြဖို့တက်ရောက်စေတဲ့စစ်မေကွန်တစ်ခုဖြစ်ပါတယ်။မောင်တော်မြို့အနီးအကျန်းဖက်တွေစိတ်ဝင်လာလို့အေအေကညမထွက်ရမယ့်အရေးပေါ်ထုတ်ပြန်လိုက်ပါတယ်။ရခိုင်ဘင်္ဂလားဒေ့ရှ်နယ်စပ်မှာရှိတဲ့မောင်တော်ခရိုင်ကိုအာရကတက်တော်အေကညမထွက်ရအမိန့်ထုတ်ပြန်လိုက်ပါတယ်။အေးထိန်းချုပ်ထားတဲ့မောင်တော်ခရိုင်တွင်ဩဂုတ်လ9ရက်နေ့ကစပြီးည10:00နာရီကနေနနက်4:00နာရီအထိညမထွက်ရမိန့်ထုတ်ပြန်ထားတာဖြစ်ပါတယ်။ဒေသခံပြည်သူတွေအနေနဲ့အမိန့်ကိုမဖြစ်မနေလိုက်နာကြဖို့နဲ့အရေးပေါ်ကိစ္စရပ်တွေကြောင့်တွာလာခြင်းသက်ဆိုင်ရာစီကြိုတင်ကြောင်းကြားရမယ်လို့ဖော်ပြထားပါတယ်။ညမထွက်ရအမိန့်ထုတ်ပြန်ရတဲ့အဓိကအကြောင်းရင်းကတော့အကြမ်းဖက်စစ်သွေးကြွမွတ်စလင်လက်နက်ကိုင်အဖွဲ့တွေဖြစ်တဲ့ ARA အာဆာနဲ့ ISO အဖွဲ့တွေရဲ့အနေအကြောင်းဖြစ်ပါတယ်။ဒီအဖွဲ့တွေဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုခြေကုပ်ယူပြီးမောင်တောခရိုင်တွင်စိတ်ဝင်ကပြည်သူတွေကိုတပ်ဖြတ်တာပြန်ပေးဆွဲတာနဲ့လူရဲတာတွေလှုပ်ဆောင်နေရလို့ထုတ်ပြန်ချက်မှာပါရှိပါတယ်။ဩဂုတ်လ17ရက်ညပိုင်းမှာမောင်တောမြို့အမှတ်9ရပ်ကွက်ရှိပလီတစ်ခုစီအာဆာအဖွဲ့ဝင်တွေရောက်ရှိလာတဲ့ဆိုတဲ့သတင်းတွေထွက်ပေါ်ခဲ့ပါသေးတယ်။အဲဒီလိုသတင်းတွေထွက်ပေါ်လာပြီးနောက်မှာခရိုင်အုပ်ချုပ်ရေးပိုင်းကအခုလိုညမထွက်ရအမိန့်ကိုအရေးပေါ်ထုတ်ပြန်လိုက်တာလို့ဒေသခံတွေကပြောပါတယ်။မြို့ကန်တအူးရဲ့ပြောပြချက်အရအမှတ်9ရပ်ကွက်ဟာမြို့ရင်းနဲ့အငြင်းဆုံးမှာရှိပြီးဓာတ်ရိုက်ဝင်လို့ရတဲ့လမ်းမကြီးပေါ်မှာရှိတာကြောင့်စိုးရိမ်ရတဲ့အခြေအနေမှာရှိနေပါတယ်။ဒေသခံတချို့ရဲ့ထောက်ပြချက်အရအကြမ်းဖက်လက်နက်ကိုင်အဖွဲ့တွေမောင်တောခရိုင်တွင်စိတ်ဝင်လှုပ်ရှားနေရဟာမွေးရစေဝါလုပ်ငန်းတွေနဲ့လည်းဓာတ်ရိုက်ဆက်ဆက်နေရလို့သိရပါတယ်။ဒါကြောင့်ဒေသလုံခြုံရေးအတွက်ညမထွက်ရမယ့်အပြင်မွေးရစေဝါနှိမ်နင်းရေးလုပ်ငန်းစဉ်တွေကိုပါအရေးကြီးဆောင်ရွက်ဖို့လိုအပ်ကြောင်းထောက်ပြနေကြပါတယ်။ဒီပြည့်စင်ကိုသုံးသက်ကြည့်ရင်နယ်စပ်ဒေသရဲ့ပထဝီနိုင်ငံရေးနဲ့လုံခြုံရေးအရာအလွန်ရေးပါတယ်အခြေအနေတစ်ခုဖြစ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားဒေ့ရှ်နယ်စပ်စိတ်ဝင်မှုတွေကိုအေအေဘက်ကထိန်းချုပ်ဖို့စ조사နေပေမဲ့လက်နက်ကိုင်အဖွဲ့ငယ်တွေရဲ့ခိုးဝင်တိုက်ခိုက်မှုတွေကစိန်ခေါ်မှုကြီးတစ်ခုဖြစ်နေစေပါအထူးသဖြင့်နယ်စပ်လုံခြုံရေးမတည်ငြိမ်မှုတွေကြောင့်ဒေသခံတွေရဲ့ခရီးသွားလာရေးစိုက်ပျိုးမွေးမြူရေးနဲ့ကုန်သွယ်ရေးလုပ်ငန်းတွေမှာကြီးမားတဲ့အဟန့်အတားတွေကြုံနေရပါတယ်။
စစ်ရေးနဲ့လုံခြုံရေးအပြင်မွေးရစေဝါကွန်ရက်တွေပါဆက်ဆက်နေရကြောင်းမောင်တော်ဒေသရဲ့တည်ငြိမ်ရေးဟာရခိုင်ပြည်နယ်တစ်ခုလုံးအတွက်သတိထားရမယ့်ကိစ္စဖြစ်ပါတယ်။အခုထုတ်ပြန်လိုက်တဲ့ညမထွက်ရအမိန့်ဟာနယ်စပ်စိတ်ဝင်မှုအနေနဲ့ရာဇဝတ်မှုတွေကိုကာကွယ်ဖို့ဆောင်ရွက်ချက်တစ်ခုဖြစ်ပြီးဒေသတွင်းတည်ငြိမ်ရေးအတွက်ထိန်းချောင်းပေးလိုက်တဲ့လှုပ်ဆောင်ချက်လည်းဖြစ်ပါတယ်ရှင်။မုံတိုင်းငယ်အထိပြောင်းလဲနိုင်မယ်။လေပြင်းနဲ့ရဝန်းကြောင်းတိုင်းနယ်ပြည်နယ်9ခုမိုးကြီးမဲ့အခြေအနေကိုတင်ဆက်ပေးပါမယ်။အိန္ဒိယအနောက်ဘင်္ဂလားနဲ့ဘင်္ဂလားဒေ့ရှ်ကန်လိုဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အထက်လေပွေလိုင်းရဲ့တက်ရောက်မှုကြောင့်ဩဂုတ်လ12ရက်နေ့မှာလေပြင်းနဲ့ရဝန်းတစ်ခုစတင်ဖြစ်ပေါ်လာခဲ့ပါတယ်။အဲ့ဒီလေပြင်းနဲ့စနစ်နဲ့ဆက်သွယ်နေတဲ့လေပွေလိုင်းဟာပင်လယ်ရေမျက်နှာပြင်ထက်9.6 ကီလိုမီတာအမြင့်ထိမြင့်တက်ဖြန့်ကျက်ထားတာကိုတွေ့ရပါတယ်။ရှေ့လာမယ့်12နိုင်အတွင်းမှာလေပြင်းနဲ့ရဝန်းဟာအဲ့ဒီနေရာမှာပဲအားကောင်းတဲ့လေပြင်းနဲ့ရဝန်းအဖြစ်လျင်မြန်စွာအရှိန်မြင့်တက်လာဖို့ရှိနေပါတယ်။ဒါအပြင်နောက်24နိုင်ရက်အတွင်းမှာပုံမအားကောင်းလာပြီးမုန်တိုင်းငယ်အဖြစ်ရောက်ရှိသွားနိုင်တယ်လို့မိုးလေဝသခန့်မှန်းချက်တွေကဆိုပါတယ်။ရွေလျားမဲ့လမ်းကြောင်းကိုကြည့်ရင်တော့မုန်တိုင်းငယ်ဖြစ်လာပြီးနောက်အနောက်မြောက်ဘက်ကိုဦးတည်ပြီးအနောက်ဘင်္ဂလားနဲ့ဘင်္ဂလားဒေ့ရှ်ကမ်းရိုးတန်းတွေကိုဖြတ်ကျော်ဝင်ရောက်သွားမှာဖြစ်ပါတယ်။ကုန်းတွင်းပိုင်းရောက်ရှိပြီးနောက်မှာတော့အနောက်မြောက်ဘက်ကိုဆက်လက်ရွေလျားပြီးအိန္ဒိယနိုင်ငံကင်္ဂါကြီးအနောက်ဘင်္ဂလားမြောက်အိုဒီရှာနဲ့ဂျာခန်ပြည်နယ်တွေစီဥတည်သွားမယ်လို့တွက်ချက်ထားပါတယ်။လက်ရှိမှာတော့အနောက်တောင်မုတ်တုံလီဟာပင်လယ်အော်အလယ်ပိုင်းနဲ့တောင်ပိုင်းတို့မှာအားလုံးကောင်းနေပြီးတိတ်သေးပြင်းထန်တဲ့မိုးတိမ်တိုက်ကြီးတွေဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်နေပါတယ်။မုတ်တုံလီဆွဲငင်မှုကြောင့်ကပလီပင်လယ်ပြင်ရခိုင်ကမ်းရိုးတန်းဗုဒ္ဓမကွင်းနဲ့တနင်္သာရီကမ်းရိုးတန်းတို့မှာမိုးတိမ်တိုက်ကြီးတွေဖြစ်ပေါ်လျက်ရှိပါတယ်။ဒီမုန်တိုင်းလေပြင်းနဲ့စနစ်ဟာအိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်ကုန်းတွင်းပိုင်းစီဥတီမှာဖြစ်တဲ့အတွက်မြန်မာနိုင်ငံစီတိုက်ရိုက်ဝင်ရောက်မဲ့အနေရတော့မရှိပါဘူး။ဒါပေမဲ့လည်းလေပြင်းနဲ့စနစ်အားကောင်းလာတာကြောင့်မြန်မာနိုင်ငံအတွင်းစီစိုးစွတ်တဲ့မုတ်တုံလေးများပြင်းထန်စွာစိတ်ဝင်ပြီးတဲဝိုက်တက်ရောက်မှုများရှိလာမှာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ရခိုင်၊အေရဝတီ၊မွန်၊ကရင်၊တနင်္သာရီနဲ့စကိုင်းတိုင်းထပ်ပိုင်းကချင်ပြည်နယ်တို့မှာမိုးဆက်လက်တဲထန်စွာရွာသွန်းပြီးနေရာကွက်၍မိုးလွန်ကြီးနိုင်ပါတယ်။ပင်လယ်ပြင်မှာလှိုင်းကြီးမဲ့အနေရှိတာကြောင့်ငါးပန်းရေရင်တွေနဲ့ရေချောင်းသင်္ဘောတွေသတိပြုကြဖို့နဲ့ကမ်းရိုးတန်းတောင်ကုန်းဒေသတွေမှာရေကြီးမြေပြိုမှုအနေတွေကိုအထူးဂရုစိုက်ကြဖို့လိုအပ်ပါတယ်ရှင်။ကုန်သွယ်ရေးအတွက်အမေရိကန်နဲ့စစ်ရေးအလဲလှယ်မလုပ်လို့ထိုင်းညင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါအောင်မယ်။အမေရိကန်နဲ့ကုန်သွယ်ရေးဆွေးနွေးပွဲတွေမှာလုံခြုံရေးနဲ့စစ်ရေးအရာပူးပေါင်းဆောင်ရွက်မှုတွေကိုအလဲလှယ်လုပ်ဖို့အသုံးချမယ်ဆိုတဲ့တချို့သောနိုင်ငံခြားသတင်းမီဒီယာတွေရဲ့ဖော်ပြချက်ကိုထိုင်းအစိုးရကညှင်းဆိုလိုက်ပါတယ်။ဒီပြောဆိုချက်ဟာမမှန်ကန်တယ်လို့အစိုးရရဲ့မူဝါဒကိုဖော်ပြနေရလဲမဟုတ်ဘူးလို့ပြောပါတယ်။အစိုးရပြောရေးဆိုခွင့်ရှိသူရာချာတာနာဒီရက်ကတော့အမေရိကန်နဲ့ကုန်သွယ်ရေးဆွေးနွေးမှုတွေဟာတိုင်းပြည်ရဲ့စီးပွားရေးအကျိုးအမြတ်တရားမျှတမှုနဲ့ဟန်ဆက်ညီတဲ့ကုန်သွယ်မှုတွေအပေါ်မှာပဲအဓိကအခြေခံတာပါလို့ဩဂုတ်လ12ရက်နေ့မှာပြောသွားခဲ့ပါတယ်။အဆိုပြုချက်တွေကိုတေချာစဉ်းစားသွားမှာဖြစ်ပြီးအထူးသဖြင့်တောင်သူလယ်သမားတွေစီးပွားရေးလုပ်ငန်းတွေထုတ်လုပ်ရေးကဏ္ဍနဲ့ပြည်သူတွေရဲ့ပေါ်တက်ရောက်မှုကိုအဓိကထည့်စဉ်းစားမှာဖြစ်ကြောင်းနှစ်ဖက်စလုံးအတွက်တင့်တော်ပြီးတရားမျှတတဲ့အကျိုးမြတ်ရမယ်သဘောတူညီချက်တွေကိုပဲရှာဖွေသွားမှာဖြစ်ကြောင်းသူမကပြောပါတယ်။ထိုင်းနဲ့အမေရိကန်ကြားလုံခြုံရေးနဲ့စစ်ရေးရပူးပေါင်းဆောင်ရွက်မှုဟာဘုံလုံခြုံရေးအကျိုးစီးပွားတွေအပေါ်အခြေခံတဲ့ကာလရှည်ကြာရင်းနှီးမှုဖြစ်တယ်လို့လည်းရာချာတာကဆိုပါတယ်။နှစ်စဉ်ကျင်းပနေကြကော်ပိုရာကိုစစ်ရေးလေ့ကျင့်မှုအပါအဝင်ပူးပေါင်းဆောင်ရွက်မှုတွေကိုမူလရှိပြီးသားစီမံကိန်းတွေအတိုင်းဆက်လုပ်သွားမှာဖြစ်ပြီးကုန်သွယ်ရေးဆွေးနွေးပွဲတွေမှာစီးရုံးရေးကတိတစ်ခုအဖြစ်ချိတ်ဆက်သွားမှာမဟုတ်ပါဘူး46ကြိမ်မြောက်ကော်ပိုရာကိုစီရေးလေ့ကျင့်မှုကို2025ကနေ2030အထိ6နှစ်တာလေ့ကျင့်ရေးအစီအစဉ်အောက်မှာရထားပြီးနိုင်ငံပေါင်း32နိုင်ငံပါဝင်မှာဖြစ်ပါတယ်ဒီစီရေးလေ့ကျင့်မှုဟာစွမ်းဆောင်ရည်တွေမြင့်တင်မှုနဲ့ပုံမှန်ချင်းချောက်မှုတွေတင်မကပဲစိုက်ဘာနဲ့အာကာသဆိုင်ရာချင်းချောက်မှုအသစ်တွေကိုပါပြင်ဆင်မှုရည်ရွယ်ထားတာပါ2029ခုနှစ်မတ်လမှာလုပ်မဲ့စီရေးလေ့ကျင့်မှုအတွက်ပြင်ဆင်မှုအလေလက်အဆင့်စည်းဝေးကိုလာမယ့်စက်တင်ဘာလမှာဟာဝိုင်ယီမှာကျင်းပသွားမယ်လို့သိရပါတယ်။စစ်ရေးလေ့ကျင့်မှုကိုပုံမှန်အချိန်မြင့်ဆောင်ရွက်သွားမှာဖြစ်တယ်လို့နယ်ပယ်ကိုလည်းပိုကြဲကြဲပြန့်ပြန့်လုပ်သွားမယ်လို့ရာချာတာကပြောပါတယ်။
ထိုင်းနဲ့အမေရိကန်ဟာစီးပွားရေးကုန်သွယ်ရေးလုံခြုံရေးနဲ့ပြည်သူချင်းဆက်ဆံရေးအပါအဝင်ကဏ္ဍအများအပြားမှာကျယ်ပြန့်ပြီးနှက်ဆိုင်တဲ့ဆက်ဆံရေးရှိကြပါတယ်လို့သူမကပြောပါတယ်။ကိစ္စတစ်ခုချင်းစီမှာသူ့မူပေါင်းနဲ့သူတေချာစဉ်းစားရမယ့်အမျိုးသားအကျိုးစီးပွားတွေရှိပါတယ်။အစိုးရအနေနဲ့တိုင်းပြည်ရဲ့အကျိုးစီးပွားနယ်ပယ်တစ်ခုကိုအခြားတစ်ခုနဲ့လဲလှယ်ဖို့အတွက်ဘယ်တော့မှအသုံးချမှာမဟုတ်ပါဘူးလို့သူမကဆိုပါတယ်ရှင်။ MBA ရဲ့နနက်ကင်းတီရရှိထားတဲ့အထူးခြားဆုံးသတင်းတွေကိုတင်ဆက်ပေးကြတာပါ။ MBA ရဲ့တင်ဆက်မှုတွေကိုကြည့်ရှုအားပေးသူအားလုံးနဲ့တကွာဝင်ရောက်မှတ်ချက်ပြုပေးသူအားလုံးကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်။မြန်မာပြည်သူပြည်သားပါကိုစိတ်နှပြချမ်းသာချမ်းသာပြီးဘဝမောတွေပြကြပါစေရှင်။